ပြီးထောင်နေထောင်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့ငပိပါငပိဦးကတော့မီးကင်တာပဲဖြစ်ဖြစ်ဒီလိုမျိုးပေပါတာဝါလေးနဲ့အုပ်ပြီးတော့မှမိုက်ခရိုဝေ့ထဲစက္ကန့်30ခန်းထည့်တာပဲဖြစ်ဖြစ်လုပ်ပေးနိုင်ပါတယ်အနက်မွေးစေဖို့အတွက်ဖြစ်ပါတယ်ရှင်ပြီးရင်တော့ငရုတ်ဒီစိန်လေးပါပဇွန်6ပါပဇွန်6ကလေးဦးကတော့ရေနွေးလေးထဲမှာ10မိနစ်ခန့်စိန်ပြီးရင်ရေအေးလေးနဲ့စီးပြီးတော့မှရေစစ်ပေးထားပါမယ်နောက်လိုအပ်တဲ့ပစ္စည်းလေးကတော့ကြက်တွင်ဖြူလေးပဲဖြစ်ပါတယ်ရှင်။ပြီးရင်တော့ငရုတ်စုံ၊ကြိတ်ဆဲ၊မိမိနှစ်တက်ရာကိုသုံးပြီးထောင်းတာပဲဖြစ်ဖြစ်၊ကြိတ်တာပဲဖြစ်ဖြစ်လုပ်ပေးနိုင်ပါတယ်ရှင်။တကယ်လို့ကြိတ်ဆဲကိုအသုံးပြုမယ်ဆိုရင်တော့တခါတည်းရောပြီးတော့မှအရန်မကြိတ်လိုက်ရပါဘူး။အဲ့လိုမျိုးအရန်ကြိတ်လိုက်ပြီဆိုရင်အရန်ကြည်ညက်သွားပြီးတော့မှစားလို့မကောင်းဖြစ်တတ်ပါတယ်ရှင်။ကျွန်မကတော့ဒီနေ့ကြိတ်ဆဲကလေးကိုအသုံးပြုတဲ့နည်းလေးကိုလုပ်ပြမှာဖြစ်ပါတယ်ရှင်။ပထမဆုံးပဇွန်6ကလေးထည့်ပါမယ်ဖုံးမွားလေးပြောင်းချိတ်ပြပါမယ်ရှင်ဒီလိုမျိုးတစ်ချက်ချင်းချိတ်ပြခြင်းအပြင်ပဇွန်6ကလေးတွေကိုမမွားလေးပုံမဖြစ်စေပါရဲ့ရှင်ပဇွန်6ကလေးတွေမွားသွားပြီဆိုရင်တော့ငရုတ်ဒီစိန်လေးထည့်ပါမယ်ငရုတ်ဒီစိန်လေးကိုကတော့ချိတ်လွတ်လွယ်စေရန်အတွက်အပိုင်းပိုင်းဖြတ်ပြီးလီးပြထားပါပြီပြီးရင်ကြက်တွန်ဖြူလေးထည့်ပါမယ်ကြက်တွန်ဖြူလေးအဲ့လိုပါပဲချိတ်လွတ်လွယ်အောင်အတွက်အပိုင်းဖြတ်လေးလီးပြထားပါတယ်ဒီတော့ခုနတော့လိုပဲတစ်ချက်ချင်းစီကြိတ်ပြပါမယ်ရှင်ဒီလိုမျိုးမမွားလေးအနေထားဖြစ်သွားပြီဆိုရင်တော့မပိလေးထည့်ချပြီးကြိတ်ပြပါမယ်ရှင်ပြီးလေးထည့်ပြီးပြီဆိုရင်လည်းတစ်ချက်ချင်းပဲကြိတ်ပြပါမယ်ရှင်အခုဆိုရင်တော့ငပိထောင်းလေးရအသင့်ဖြစ်သွားပါပြီရှင်ငပိထောင်းလေးရပြီဆိုရင်တော့အရင်မမွားကြီးဖြစ်မနေစေဖို့အတွက်လက်ကလေးနဲ့တတားလေးဆုပ်ပြီးတော့မှယူပေးပါမယ်ရှင်ငပိထောင်းလေးကိုတံပြာရည်လေးလေးညစ်ပြီးတော့မှလည်းသုံးဆောင်နိုင်ပါတယ်ဒါမှမဟုတ်ရင်လည်းဒီလိုပပလီပြီးရေစေးထားတဲ့ကြက်တွန်လေးနဲ့တံပြာတီးလေးရဲ့ငပိထောင်းလေးရဲ့နေတုပ်ပြီးတော့မှလည်းငပိတုပ်လေးဖြစ်လေသုံးဆောင်နိုင်ပါတယ်ရှင်